ာပါ Fashion ဒီနေ့လည်းတက်ဆက်ပေးနေတဲ့လည်းငယ်စီကနေပြန်လည်းကြိုးစားလိုက်ပါတယ်ကျွန်တော်ဆရာအောင်ဘူးပါအဲ့တော့ပြီးခဲ့တဲ့ဘက်မှာတော့ကျွန်တော်ဒီအင်္ဂလိပ်စာရေးတာတစ်ခါကြောင်းရင်ဒီနေ့ဒီ channel ပတ်သက်တဲ့အကြောင်းအရာလေးမျှဝေပြီးတယ်ပါတော့ဒီနေ့ဘက်မှာကျွန်တော်ပြောချင်တာကဒီ special purpose ကိုပြောအောင်ပါအဲတချို့ကလည်း special purpose ကိုခွဲလို့ပါတယ်အဲတချို့ကလည်း business English ဆိုပြီးတော့အဲတခုပဲပေါင်းသွားတယ်ပေါ့နော်အဲ့ကိစ္စလေးကျွန်တော်နည်းနည်းပြောချင်ပါတယ်အဲ့တော့တချို့အဲလုပ်ငန်းဝင်တွေကိုရောက်လာတဲ့ခါကျတော့လုပ်ငန်းဝင်တွေတက်ဆိုင်တဲ့ email ကိုရေးတာတို့အစားတွေပြန်ဖတ်တာတို့ပြန်ပို့တာတို့အဲ့လိုဖြစ်သွားတယ်အဲ့ခါကျတော့တို့ကဒီ business english ဆိုတာကိုလိုလာပြန်ပါတော့တယ်အဲ့တော့ business english လိုလာတဲ့ခါကျရင်တို့ကဒီ business english သင်တဲ့နေရာလည်းရှိပါတယ်အဲ့တော့အဲ့ဒါကိုတက်ကြတယ်ပေါ့နော်အဲ့ဒီအချိန်မှာဘာတစ်ခုလိုလဲဆိုရင်ကျွန်တော်တို့ကဒီ english ကိုခွဲလိုက်မယ်ဆိုလို့ရှိရင်အကျဉ်းများအပြီပေါ့နော်၃ခုခွဲတော့ပါလေနံပါတ်၁ကဘာလဲဆို culture english ပေါ့ culture english ဆိုတာကကျွန်တော်တို့လောလောပြောမယ်ဆိုလို့ရှိရင် communication english ပေါ့အဲနေ့စဉ်ဘဝမှာကျွန်တော်တယောက်နဲ့တယောက်ပြောဆိုဆက်ဆံပြုမူအဲ့လိုမျိုးပုံမှန်သုံးနေတာပေါ့နေ့စဉ်အရမ်းprofessional ဆိုကလုံးနေမပါဘူးပုံမှန်ကိုယ့်ရဲ့နေစဉ်စားတာလာတာတွားတာအဆရှိဖြစ်ရုပ်ရှင်ကြည့်တာအကစားဘွဲတွားတာအဆရှိ music concert တွေအဲ့လိုပေါ့နေစဉ်ကိုယ့်ရဲ့ဘဝမှာပုံမှန်ဖြတ်တန်းတွားလာနေတဲ့ပုံစံတွေမှာ communication လုပ်တဲ့ဟာကကျွန်တော်တို့ culture image ပါဒုတိယတစ်ခုကကျတော့ကျွန်တော်ပါလဲဆိုလို့ရှိရင် technical image ပါ technical image ကတော့ကျွန်တော်ကခုနပြော specific ပေါ့နည်းနည်းဖြစ်သွားတယ်ဥပမာတစ္ဆာကမြန်မာ maybe marketing နဲ့ပတ်သက်တာဖြစ်မယ်ဥပမာ management နဲ့ပတ်သက်တာဖြစ်မယ် engineering ဖြစ်မယ် maybe IT ဖြစ်မယ်အဆရှိတစ္ဆာက professional level like အဲတော့ဘုံပြောဆိုရတဲ့အင်္ဂလိပ်စကားတွေပါအဒါတော့ technical english ပေါ့နောက်ဆင်းလာတော့တတိယခုအနေနဲ့ကျတော့ကျွန်တော် specialized english ပေါ့သူကကျတော့ဖွဲ့မယ်ဆိုနှစ်မျိုးပြန်ပွဲပါတယ် basic english နဲ့ generalized english ပေါ့အဲအဲ့မှာကျွန်တော်တို့ပထမဆုံးတစ်ခုကကျတော့ကျွန်တော်တို့ general english တတိယပြည့် communication အဓိကသုံးတာပေါ့ဒုတိယတစ်ခုကကျတော့ technical english ပေါ့အထူးသဖြင့် professional သက်ဆိုင်တဲ့ level မှာသုံးနေပို့ပို့စကားလုံးတွေပါတယ်ပေါ့တတိယတစ်ခုကကျတော့ basic english ပေါ့ပြောကြတာ specialized english ပါအဲ့ကမှာ business english နဲ့ generalized english ပေါ့အဲ့တော့ကျွန်တော်ဒီ၃ခုမှာမင်းဟာကိုအရင်စပြီးတော့ language လုပ်တင်မယ်ဆိုရင် communication ကိုအရင် language လုပ်တင်ပါတယ်သူက communication ကိုပိုင်းပိုင်းနဲ့နဲ့နေ့တွေဘဝမှာပြောနိုင်ဆိုနိုင်ပြီးရင်းနဲ့ဖတ်နိုင်ပြီးကိုယ့်ရဲ့နေ့စဉ် life ပါဒါကို english ကိုသုံးနိုင်ပြီးဆိုရင်ကျွန်တော်တို့ technical english ကိုသွားတဲ့အခါကျရင်ပြဿနာပိတ်မတက်တော့အဓိကဘာပြဿနာပဲတက်မလဲဆိုလို့ရှိရင်စကားလုံးပြဿနာပဲတက်မယ်အဲ့လိုမျိုးဒီစကားလုံးတွေရောအတိတ်ဖြစ်လာမယ်ဒါမှမဟုတ် structure ပြောရတဲ့ပုံစံတွေကတဲ့ကွဲမှာမဟုတ်ဘူးနည်းနည်းပုံပြီးတော့ polite ဖြစ်လာတာတော့နည်း formal ကြောင်းပြန်လို့ရတယ်ဒါလောက်ပဲဖြစ်သွားမယ်နောက်တစ်ခါကျတော့ reason English ပေါ့အဲ့ဒါဆိုလို့ရှိရင်တစ်ဆိုင် attempts တွေကိုလိုက်လိုက်လာတော့ဒါမျိုးဖြစ်သွားတယ်အဲ့တော့ဒီကနေ့ကျွန်တော်တို့ဒေတာစဉ်းစားကြည့်လိုက်မယ်ဆိုတော့ဒီနေ့တော့ကျွန်တော်ဖြစ်တင်တာပေါ့နော်ဒီ share အောင်ပြီးတော့အခြေအောက်ဆိုလို့ရှိရင်ဒီ new year ပြ communication English ကိုကောင်းကောင်းရနိုင်တယ်ပေါ့ကောင်းကောင်းလေးကိုလည်းလုပ်နိုင်နေတဲ့ပေါ့နော်အဲ့လိုလာဖြစ်ခဲ့မှာဆိုလို့ရှိရင်ကျွန်တော်တို့ကဒီ technical လောက်တဲ့အခါကျတော့ဒီပြတ်တော့မရှိဘူးတစ်ဆိုင်အမြင်ရတဲ့ subject ကိုကျွန်တော်တို့ကတနည်းအားဖြင့်ပေါ့နော်အလွတ်ချက်ဆရာသူကလည်းရေးတယ်ဖတ်တယ်အဲဒီကိုလေးလာတယ်ဗာတယ်နဲ့ပတ်သက်ပြီးတော့စကားလုံးတွေပဲကျွန်တော်လေးလာတယ်တက်ဆိုင်ရာဒီ dictionary ပေါ့ engineer ဆို engineering dictionary ပေါ့ medical dictionary နဲ့ပတ်သက် dictionary ပေါ့အဲ့လိုဟာမျိုးလေးနေသူဆက်သွားလို့ရမယ်အထို့အတူပဲ communication နဲ့လုပ်ထင်တာတက်ဆိုင်ရာ professional ကိုလည်းကျွန်တော်တို့ဒီ subject ကိုတော့ဒီ language ကိုတော့ပါလာခဲ့ပြီဆိုရင်လုပ်ငန်းခွင်ရောက်သွားတဲ့အခါဆိုလုပ်ငန်းခွင်ရောက်သွားတဲ့အခါတက်ဆိုင်ရာဘယ်လိုမျိုးမှာဖြစ်ဖြစ် business နဲ့ပတ်သက်လာတဲ့ဟာမျိုးကိုကျွန်တော်ဆက်ပြီးတော့ရေးရပြောရဆိုရတဲ့အခါကျတော့အချင်းစကားမိနေမှာဖြစ်သွားတယ်။ဟုတ်ကျွန်တော်တို့မှာအခုဖြစ်နေတဲ့ပြဿနာအဲ့လိုမျိုးဖြစ်နေတယ်။ဒီဆက်လက်ဖြေပြီးသွားတဲ့အချိန်မှာ communication ကမလုပ်နိုင်ဘူး။အဲ့လိုနဲ့မလုပ်နိုင်တော့တက်ကတော့တက်တယ်။ technical တော့တွေ့တယ်။ technical နဲ့တွေ့တဲ့အခါလဲဆရာကောင်ဝင်စကားပြန်ငါပြောရင်ဆက်လက်မှာလည်းကြက်တယ်။တက်ကတော့ရောက်လည်းဆက်ကြက်တယ်။အဲ့တော့ကျွန်တော်ပြောစမှာဝိစာပြန်ကြက်တယ်။ဟုတ်ဆက်မှုကြက်တယ်စကြက်ကိုဆရာကြီးပြောဆရာကြီးအောက်ဝင်စကားငါပြောရတယ်။အဲ့တော့ဆက်ကြက်တယ်ဆက်ကြက်တော့ကျွန်တော်တို့ကဒီစာမပြီးသွားတဲ့အချိန်တိုင်းဟိုကြောင်းတော့ပြီးသွားတယ်ဒါပေမဲ့ business english လို့ခုနပြောရတာပေါ့နော်လုပ်ငန်းခွင်ရောက်လာတဲ့အခါပြောဆိုဆက်ဆံရေးသားရမှာအဲ့ဒီမှာကျွန်တော်ကြက်လို့မရကြက်လို့မရတဲ့အခါကျတော့ကျွန်တော်ကဒီ language ကိုပြန်လေ့လာပြန်တယ် language ကိုပြန်လေ့လာတဲ့အခါကျတော့ဒီတချို့ကတော့လုပ်ငန်းခွင်လိုအပ်တဲ့အရာကျွန်တော် direct သွားပြီးတော့ဒီ business english ကိုသွား join လို့စဉ်းစားတယ်အဲ့တော့အရှိမကျွန်တော်ပြောပြမှုလေ language ဒါကျွန်တော်တို့ကျောင်းမှာသင်ခဲ့ရတဲ့ english စာကျွန်တော် subject နဲ့ပြောင်းနေတယ် subject ဘာသာရပ်လို့သင်ခဲ့တာ language ဘာသာစကားလို့သင်ခဲ့တာအဲ့ခါကျတော့သူဒီအော်ငါဘယ်လိုရလဲ English အခန်းရှိပါတယ်ဆိုပြီးတော့ကျွန်တော်က Business English တန်းသွားတယ်ခါပြဿနာပါရှိလို့ဆိုသူဒီ subject တခုနေနေပဲသင်ခဲ့ရတယ် language လို့သင်ခဲ့တာမဟုတ်တဲ့အကြောင်းသူက communication လို့ပေါ့မရှိဘူးမရှိတဲ့ခါတော့ဒီ Business English ကိုသွားလို့ try နေချင်တယ်ပြဿနာတက်တော့လာတယ်အခုသူက pressure ဝင်တာပေါ့မရှိဟိုအဆင်မပြေတာဖြစ်တာအဲဒါကြောင့်မို့လို့ကျွန်တော် step တခုမှတခုသွားစေချင်ပါတယ်အဲ့တော့ဟိုဖြစ်နိုင်တယ်ဆိုလို့ရှိရင် communication ကိုဒီပိုင်းနေလို့ပါ communication ပိုင်းနေလို့ပြီးကိုယ့်ရဲ့တစ်ဆိုင် subject နဲ့ link လို့ပါပြီးလို့ရှိရင်ကျွန်တော်ဒီ Business English ကို set ပြီးလို့လေ့လာပါအဲ့လိုမဟုတ်ပဲနဲ့ကျွန်တော်တို့ဖြစ်နေတာကြောင်းမြန်ကြောင်းတက်ခဲ့တယ်တက်လို့တက်ခဲ့တဲ့ကြောင်းမျိုးတက်ဆိုင်ရဒီကို engineer ဆို engineering terms တွေ IT ဆို IT terms တွေ finance ဆို finance terms တွေသူတို့အဲ့ vocab တွေသူတို့ဒီမှာရှိတယ်ဒါပေမဲ့သူကဘာပြောင်းလို့လဲဆိုအဲ့ communication ပြောင်းတယ်
အဲ့ပြလာတာတခုတော့တွေ့တယ်ကျွန်တော်ဖြောင်းပြန်ရေးခင်တယ်ဒီကနေ့က communication ပြီးမှအဲ့ communication ပေါ်သက်ဆိုင်ရာဒီ technical ကဒီ subject ကသက်ဆိုင်ရာ promotion တော့ဘောကေကိုပေါအောင်ခုကကျွန်တော်အဲ့လိုမဟုတ်အကြောင်းတက်လိုက်လို့ကျွန်တော်ဘောကေတွေရတယ်ဒါပေမဲ့ communication မရအဲ့ခါကျတော့ business english နဲ့တွေ့တဲ့ခါကျတော့အဲ့ဒီ communication မရှိဘဲနဲ့ဘောကေတွေနဲ့ပဲဟိုလုံးနေတဲ့ခါကျတော့သူ့ကိုပြန်ပြီးတော့မချိန်ဘူးဖြစ်အဲ့တော့ဘို့ကျွန်တော်ဒီဘက်မှာအကြံပေးချင်တာတော့ communication ကိုရပါအောင်လုပ်ပါ communication ဆိုတာဘုန်းကြီးက force key ပါကိုယ်ကရင်းနိုင်မယ်ကိုယ်ကပြောနိုင်မယ်ကိုယ်ကခတ်နိုင်မယ်ကိုယ်ကသူများတော့နားလေတယ်အဲ့လိုမျိုးဒီ communicate လုပ်နိုင်ပြီဆိုလို့ရှိရင်အဲ့ဒီကျွန်တော်တို့ပင်ထားတဲ့သက်ဆိုင်ရာ terms တွေနဲ့ပေါင်းလိုက်ပါအဲ့ဒါပေါင်းပြီးလို့ရှိရင် business english တွေကိုဝင်လာပြီဆိုရင်ကျွန်တော်တို့အရန်ကိုဟို flexible လို့ဖြစ်ဖြစ်နေပေါ့ပါနေဟိုလူပြောနေ pressure မရှိနေနဲ့လေးလာနိုင်အောင်ဖြစ်ပါတယ်အဲ့လိုမှမဟုတ်ရှင်ကျွန်တော်ကြောင်းမြင့်နေပြီပြီးတော့အစမလုံးမိဘူးနဲ့ရှုပ်ရှက်ခဲ့ပြီးတော့အချင်းဒီကုန်ဟိုငွေကုန်ဒီကမှန်ပြီးတော့ tighten လောက် effective ဖြစ်မှာမဟုတ်ပါဘူးအဲ့လိုမျိုးကြီးကျွန်တော်မြင်ပါတယ်ဒီတစ်ခါကျွန်တော်ဒီ legacy ကိုဆောင်ကြည့်နေတဲ့ဘာကိုကျွန်တော်အဓိကချန်ပီးနေတာတော့ business english တက်ပဲဆိုရင်ကျွန်တော်တို့ communication အခန့်ရှိဖို့လိုပါတယ်အလွယ်ဆုံးပြောမယ်ဆိုရင် mindset တောင်ဒီတို့ခုနအလွယ်ဆုံးပြောမယ်ဆိုလို့ရှိရင်ကိုယ့်အကြောင်းကို mindset တောင်မှဖြောင်းအောင်ပြောနိုင်တယ် product ခုရဲ့အကြောင်းကိုကျွန်တော် presentation ပေးကြမယ်လို့အလွယ်ဆုံးစဉ်းစားကြည့်ပြနိုင်ပါတယ်အဲကြောင့်မလို့ communication ကိုလုပ်ပါပြီးတော့မှ communication မှာကျွန်တော်တက်ဆိုင် professional level ပေါ်ကရပေါက်ခဲ့ပါပြီးတဲ့ခါကျတော့ရှင်ကျွန်တော် business ကိုဆက်ပြီးတော့ land လုပ်ပါအဲဆိုတော့ကျွန်တော်ကလေးလာတဲ့သူတွေနဲ့ပို့ပြီးတော့အဆင်ပြေပြီးဖြစ်ပါလိမ့်မယ်ပေါ်မှာဖြစ်ပါလိမ့်မယ်ပို့ဖို့ကိုယ် pressure မပြီးတော့ဖြစ်ပါလိမ့်မယ်အဲဒီကတော့ကျွန်တော်ပြပြနေတဲ့ channel တွေအားလုံးကြောက်ပါပဲကျွန်တော်ပတ်စင်တလုံးတွေပြဆက်ပြနေဒီစီမံတိုင်းနဲ့တက်ဆိုလို့ရှင်ကျွန်တော် like and share လုပ်ပြီးရပါတယ်တော့သူမှုပေါင်းလို့ကြုံပြမိနေတာဆုံးမိတာရှိရင် comment ရေးလို့ရပါတယ်ကျွန်တော်ရှေ့ရှေ့ကပြောခဲ့တဲ့link တွေလည်းကျွန်တော် link တွေပြချပေးတာပါတယ်ခုနကချိန်ဆက်ပြီးတော့အားထောက်မယ်ဆိုလို့ရှင်ကိုဝေးစင်မှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်